မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဩဂတ်လ23ရက်နေ့အတန်ရွေ့အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေတာရီဒေးကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင့်တွေကိုဆွစစ်တင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာဆန်တော်ချိန်ညနေ9:15မိနစ်ကနေညနေ9:00ခွဲထိလိုင်းတူ6မီတာ61.3မီတာဟတ်စမာဖမ်းယူနှာထောင်းနိုင်ပါတယ်ကျမအမိပါ ဒီနေ့သတင်းတွေတဲမှာတော့ကရင်တွေရဲ့ရပိုင်ခွင့်ကိုတောင်းယူလို့မရဘဲတိုက်ယူမှရမယ်လို့ KNL စစ်ဥစည်းချုပ်ကပြောလိုက်ပါရယ်ချင်းမျိုးသားတက်မတော် CNA ကစစ်ကောင်စီရဲ့တိုက်ရင်တစ်ခုကိုအ <li> ဝင်တိုက်ခဲ့တဲ့အတွက်အနည်းဆုံး6လောက်သိဆုံးသွားပါရယ်သတင်းလွှာတွေတဲမှာတော့မူဘီသပတ္တိကစစ်ကောင်စီခွင့်ပြုချက်နဲ့ကင်းလှဲ့ဓာတာတွေလှောက်ဆောင်နေတဲ့အပေါ်အမြင်အမျိုးမျိုးကဘလို့ရှိနေတယ်လဲဆိုတာနဲ့ရာဇဝတ်စည်းပွားရေးလုပ်ငန်းတွေမှာပတ်သက်တဲ့ကရင်အမျိုးသားအစည်းအရုံး KNU ကောက်စား တချို့ကိုအပြစ်ပေးအေးရယူနိုင်တော့မှာလာဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမိုင်းကနေတင်ဆက်ပြီးတော့မှာပါခရင်မျိုးသားတွေရဲ့အခွင့်ရရပိုင်ခွင့်တွေကိုတောင်းယူလို့ရမှာမဟုတ်ပဲတိုက်ယူမှာရမှာဖြစ်တဲ့အတွက် ကရင်လူထုတစ်ရက်လုံးပူပေါင်းပါဝင်ကြဖို့ကရင်မျိုးသားလူမြောင်ရဲ့တက်မတော် KNL CUC ချုပ်ပိုလ်ချုပ်ကြီးစောကျော်ညီကပြောဆိုလိုက်ပါတယ်။အော်ကူလာဆက်နี้ยနေ့မနေ့ကကြာရောက်တဲ့83မျိုးကရင်အမျိုးသားအာစာနေနဲ့အခမ်းအနားမှာပြောကြားခဲ့တာပါ။ကရင်ခွင့်ရေးကိုလက်ဖြန့်တောင်းယူလို့ရမှာမဟုတ်ပဲနှီးလန်းပေါင်းစုံနဲ့တိုက်ယူမှာရမှာဖြစ်တဲ့အတွက်ကရင်လူထုတစ်ရက်လုံးနေကိုအတိနဲ့ကိုတော်လိုင်းရေးမှာပူပေါင်းပါဝင်ကြဖို့ KNL CUC ချုပ်ပိုလ်ချုပ်ကြီး သောကျော်နေကကရင်လူထုကိုတိုက်တွန်းခဲတာပါ KNU တမဟာခုံနှစ်ထင်းချုပ်နေမီဖန်ခ�င်အတွင်းမင်းကဂျင်းပါပြုလုပ်ခဲ့တဲ့ကရင်မျိုးသားအဆာနေနည်းအခန်းနာကို KNL COC ချုပ်အပါဝင် KNU ဒုတိယဥက္ကရာပတူစောစဲကဖန်ခ�င်ဥက္ကရာပတူစောအောင်မော်အင်းတပ်ပိုင်းဆိုင်ရာကောင်းဆောင်တွေနဲ့ရဲပေါ်တွေတာဝန်ရှိသူတွေကရင်မျိုးတည်းအမျိုးသားလူငယ်တွေတက်ရောက်ကြပါတယ် အခန်းအနားမှာစီရေးပြရာတွေအသက်ပေသွားတဲ့ကရင်အားစာနီကောင်းဆောင်တွေရဲပေါ်တွေအတွက်ပန်းခွေချအလေးပြုတ်ငင်တက်ပြီးဝါနေချင်းထိမ့်မအနေနဲ့ကရင်မျိုးသားအလံတော်တဝက်ဆွဲချဆိုင်ထူပြီးဂုံပြုတ်ကြပါတယ်1950ခုနှစ်တုန်းကတော်လန်ရီတာဝန်ထမ်းဆောင်ရင်ကြဆုံလာတဲ့ကရင်မျိုးသားစီယုံခင်ယူဥက္ခရစောပူကြီးပိုလ်ချုပ်ဆိုင်ကေနဲ့ကရင်ကောင်းဆောင်တွေကိုဂုံပြုတ်တဲ့အနေနဲ့အော်ဂုတ်လ7ရက်နေ့ကိုကရင်အားစာနီနေ့အဖြစ် မှာကုန်ပြုတ်လာခဲတာဖြစ်ပါတယ် ချင်းမီနယ်ဖလားမျိုးမှာစစ်ကောင်စီတက်ဖွဲ့ရဲ့တိုင်ရင်တစ်ခုကိုချင်းမျိုးသားတက်မလို့ CNA ပူပေါင်းတက်ဖွဲ့ကမနေ့ကတုန်းကအလစ်အင့ဝင်ရောက်တိုက်ခိုက်ခဲ့ရမှာတော့စစ်ကောင်စီရဲ့တက်ဖွဲ့ဝင်6ယောက်သေဆုံးပြီးလက်နက်ခင်းရအမြောက်အများကိုချင်းကာကွယ်ရေးတက်ဖွဲ့တွေကတိင်စီရ ाम ီခဲ့ပါတယ်။ August 12ရက်နေ့မနေ့တနေ့ကနေ2နေရီခွဲအချိန်အထိဖလားမျိုးပေါ်မှာရှိတဲ့စစ်ကောင်စီရဲ့ခံလာရ268တိုင်ရင်ကိုချင်းမျိုးသားတက်မလို့ CNA CNF နဲ့ CDF KKG ပူပေါင်းတက် query ကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိုက်ပွဲရဲမှာစစ်ကောင်စီတပ်ဖွဲ့ဝင်6ယောက်သေဆုံးပြီးစစ်ကောင်စီတပ်ဖွဲ့တွေစီကနေ MA3 လက်60မှတ်မှ3လက်77နှစ်လက် RGB long chart နှစ်လက်နဲ့0.57ဂျီစန်းတွေကိုတင်းစီရမိခဲ့ပါတယ်။တိုက်ပွဲအတွင်းမှာ CDF KKG တပ်ဖွဲ့ကရဲဘော်တယောက်ကြာဆုံးခဲ့တယ်လို့ CNNE တာဝန်ရှိသူတယောက်ကခေါင်းညွတ်မှုပြောပါတယ်။ ဖလားမျိုးဟာစစ်ကောင်စီရဲ့တိုက်ရင်တိုက်ခိုက်ခံရမှုကြောင့်စစ်ကောင်စီတပ်ဖွဲ့ပတ်ကလေချောင်းအပအဝဲလက်နေကြီးတွေနဲ့လူထုတွေရဲ့ရ ্যার ရွာတွေဘက်ကိုရန်တမ်းပစ်ခတ်ခဲ့တာကြောင့်ရန်ထာလူနဲ့စွန်တလောရွာကအယက်သား၁၀ရောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ချင်းပြည်နယ်ရဲ့အတက်လန်းဖြစ်တဲ့သကိုင်းကလေးမြို့ဘက်မှာလည်းမြို့လာရွာမှာအောက်ဂတ်လ၇ရက်နေ့ကစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားရမှာစစ်ကောင်စီဘက်ကတပ်သား၂ရောက်သေဆုံးပြီးလက်နက်တချို့ကိုသိမ်းဆည်းရမိခဲ့သေးတယ်လို့ CDF KGJ ကထုတ်ပြန်ထားပါတယ် CNB Bruzo မြို့နယ်ကဒါလေးကြေးရွာမှာတိုက်ပွဲဖြစ်ပွားခဲ့ခြင်းက Creneer မြို့သားများကကွက်ရဲတတ်တိုင်အမတ်လေးက ရဲပေါ်ဝင်းမော်ခစီမိုးနယ်ကြာဆုံးခဲ့ပြီးစာပဏပြုလုပ်ခဲ့တယ်လို့ကန်ဒီရဲ့တပ်ရင်းအမှတ်၄ကဒီကနေ့ဩဂုတ်လ23ရက်နေ့မှာတည်င်းထုတ်ပြန်ပါတယ်စစ်ကောင်စီနဲ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့ကြာဩဂုတ်လ6ရက်နေ့ထိထိတွေ့တိုက်ပွဲတွေအတွင်မှကြာဆုံးခဲ့တာဖြစ်ပါတယ်ရဲပေါ်စီမိုးနယ်ကတော့2023ခုနှစ်စွန်လ28ရက်နေ့မှာရဲပေါ်ဖြစ်စတင်တာဝန်ထမ်းဆောင်ခဲ့တာဖြစ်ပြီးတာဝန်ထမ်းဆောင်ကာလနှစ်နှစ်ကျော်မှာကြာဆုံးခဲ့ရတာဖြစ်ပါတယ်ကြာဆုံးချိန်ရဲပေါ်စီမိုးနယ်က အတက်ဆက်ကိုနှစ်တာရှိပါသေးတယ်။ဩကုလနှစ်ရည်နှစ်ကဆပြီးဒီမော့ဆိုပရုဆိုပီထောင်စုလာမကြီးနဲ့အနိနာကတောင်ကြောတွေမှာစစ်ကြောင်းထိုးတာတဲ့စစ်ကောင်စီတက်တဲ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ဖက်တို့တိုက်ပွဲဖြစ်ပွားနေတာဒီကနေ့ထိဖြစ်ပါတယ်။စကိုင်းတိုင်းဒေသကြီးအင်းတော်မြို့မှာစစ်ကောင်စီကမြို့တွင်းမြို့ပြင်အစစ်အဆေးကျက်နေပြီးတော့နှစ်ရက်အတွင်းအရက်သား၃ရက်အထိဖမ်းဆီးခံထားရလို့ဆိုပါရည် ရှေးကောင်းစီတက်သားတွေနဲ့ရဲတက်ဖွဲ့တွေကပူပောင်ပြီးတော့အင်းတော်မျိုးနဲ့ပညာရေးမှုရုံးရှိမှတနေရာနဲ့အင်းတော်မျိုးအထွက်ကတန်လန်းအနီးမှာနေရာတနည်းရာဆုစုပေါင်းနေရာနှစ်နေရာမှာလွန်ခဲ့တဲ့၄ရလောက်ကလေးကအရက်သားတွေရဲ့ကားတွေဆိုင်ကယ်အသွားအလာတွေကိုစစ်ဆေးနေကြတာဖြစ်ပါတယ် ဩဂတ်စလ17ရက်နေ့နဲ့12ရက်နေ့မနက်ပိုင်းအထိအရတား၃ယောက်ဖမ်းဆီးခံထားရလို့အင်းတော်မျိုးမာနေတဲ့အမျိုးသားတယောက်က KNG ကိုအတီးပြုတ်ပြောဆိုပါပြီးစစ်ကောင်စီကအခုလိုမျိုးစစ်ဆေးမှုတွေတင်းကျပ်ထားတဲ့အတွက်ဩဂတ်စလ17ရက်နေ့မှာနဘာရွာကဒေတာခံအမျိုးသားတယောက်နဲ့အမျိုးသမီးတယောက်တို့ဟာအင်းတော်မျိုးနဲ့ပညာရေးမှုရုံရှိမှာဖမ်းဆီးခံလိုက်ရတာဖြစ်ပြီးနောက်နေ့မနက်ပိုင်းမှာလည်းမဲဆွာရွာကနေအင်းတော်မျိုးကိုလာတဲ့အမျိုးသားတယောက်ပညာရေးမှုရုံရှိမှာပဲထပ်ပြီးတော့ဖမ်းဆီးခံလိုက်ရတာဖြစ်ပါ ပါတယ်သူတို့၃ယောက်စလုံးရဲ့နံမရိကိုတော့စုံစမ်းနေစေဖြစ်ပါလေစက်ကောင်စီကအခုလောစစ်ဆေးဖမ်းဆီးမှုတွေကိုမနေ့၆နိုင်ရည်ကနေည၆နိုင်ရက်အထိပြုလုပ်နေတာဖြစ်ပြီးညဘက်တွင်မှာလည်းမြို့တွင်းကိုကားတွေနဲ့လှည့်လည်ပြီးတော့စစ်ရေးလှုပ်ရှားနေတာတွေရှိနေတယ်လို့ဒေတာခံတွေကဆိုပါတယ်လွန်ခဲ့တဲ့၄ရက်လောက်ကစပြီးတော့အင်းတော်မြို့မှာနေတဲ့အမျိုးသားတယောက်ဟာပညာရေးမှုရုံရှေ့မှာဖမ်းဆီးခံလိုက်ရပြီး သူဟာလေဒီနေ့အချိန်ထိပြန်မလွတ်လာသေးဘူးလို့ဆိုပါရယ်ရောက်ခိုင်းပြီနဲ့မောင်တော်မျိုးနဲ့မြောက်ပိုင်းမှာမု슬င်တာဖာနူဦးစီးလာတဲ့အင်စီးကာတစီကိုအာစာ ARSA လဲနဲ့ကైဟော်ဖွဲကာမီးရှို့ပြီး ကာဘောပါလာတဲ့တာဖနှဦးစလုံးကိုဖန်စီခေါ်ဆောင်သွားပါတယ်ဖန်စီခေါ်ဆောင်ခံရသူတာဖဟာမောင်တော်မြွနဲ့မြောက်ပိုင်းရှိစပယ်ကုံမု슬င်ဂျေရွာကဥလာဝင်းနဲ့ဖခင်ဖြစ်သူဥဆော်လိန်မူလာတို့ဖြစ်ကြပါတယ်သူတို့နုံဟာဩကုလစယနေည6နိုင်ချိန်ခန်းကစပယ်ကုံဂျေရွာကနေဂျိန်ချောင်းဂျေရွာဖက်သွားနေစဉ်လောင်းတုံနဲ့ဂျိန်ချောင်းဂျေရွာကြားလမ်းဘေးမှာဆောင့်ဆိုင်နေတဲ့အာစာဖွဲ့ဝင်20ကျော်က ကားကိုမြှို့ပြီးသူတို့နှလုံးကိုဖန်စည်းခေါ်ဆောင်သွားတာလို့မြဲ့မြင့်တွေကနရင်ဇရာကိုပြောပါတယ်သူတို့နှလုံးစလုံးကိုအခုလိုဖန်စည်းခေါ်ဆောင်သွားတာဟာအာစာနဲ့ပူပေါင်းလုတ်ဆောင်တဲ့စစ်ပွဲကိစ္စကြောင့်ဖြစ်နိုင်တယ်လို့မောင်တော်မြုပ်နဲ့လူတော်ကိုစလေဟောင်းတို့ကသုံးတပြောဆိုပေမဲ့နရင်ဇရာအနေနဲ့တော့တီးခြားတီးပြုတ်ချက်ထပ်မှန်ရရှိတာတော့မရှိသေးပါဘူး သတင်းပေးရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် စပီးတင်းနှွားတွေကိုတင်းဆက်ပြီးသွားမှာဗာနယ်ဆက်ဒေတာမှာတရုတ်ငွေနဲ့ထိုင်းငွေလဲနှုံတွေမြင့်တက်သွားပြီးမြန်မာကျပ်ငွေကတော့ဈေးထိုးကျသွားခဲ့ပါတယ်ငွေလဲလဲမှုအပြောင်းလဲတွေကြောင့်ကုန်စည်နှုန်းမြင့်တက်လာတဲ့အပေါ်ပြည်သူတွေဘလို့အခက်အခဲတွေရှိနေတယ်လဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သားစိုင်းဟန်လင်းကတင်ဆက်ထားပါတယ် မိုးအမြတ်သားလွံ့မြောက်ရေးတက်မတော် MNNA တက်ဖွဲ့ဝင်တွေဟာအခုရက်ပိုင်းတည်းမှာပဲတရုံခရိုင်အုတ်ချုံရေးနေမြေဖြစ်တဲ့ကရင်ပြည်နယ်ကော့ကရဲညွန့်နယ်ရှိမွန်ကြည့်ရွာတချို့နဲ့မွန်မြေနယ်ချိုင်မြို့နယ်ရှိမွန်ကြည့်ရွာတချို့တို့မှာလုံခြုံရေးကင်းလက်ဆောင်ရမှုတွေဖြတ်တိုးလှုပ်ဆောင်လာတာပါ။မူပိတ္တပါတီဟာပြီးခဲ့တဲ့ဇူလိုင်လပထမအပတ်တုန်းကစစ်ကောင်စီညဉ့်ချမ်းရေးဆွေနွေရေးအပွဲ NSBNC နဲ့닙ပြီးတော့မှတွားရောက်သိဆုံမှုအပီးမွန်ကြည့်ရွာတွေမှာလက်အောက်ခံတက်ဖွဲ့ဝင်တွေကလုံခြုံရေးကင်းလက်မှုတွေလှုပ်ဆောင်လာတာဖြစ်ပါရစေ။ မူပိတဲ့ပါတီရဲ့လုံခြုံရေးကင်းလဲဆောင်ရွက်မှုတွေအပေါ်မူပိသူတို့ချို့ကထောက်ခံကြိုဆိုထားတယ်ရှိပေမဲ့တော်လာရရင်မှပါဝင်နေတဲ့မူပိသူတွေကခန့်ခွဲဝေဖန်တာတွေရှိနေတာပါ။ရောင်းရည်အားဖြင့်လည်းမူပိသူတွေကအကျတော့အဲ့လိုမျိုးနှုတ်ဖို့ကအားမပေးဘူး။တခြားသူတို့ကဒီအစကတည်းကနေဒီပုံပေါအောင်ဆောင်နေတယ်လောက်ကြမ်းလို့ပြောလို့မြင်ပြီးတော့ဒီ online မှာပြောတာရှိတယ်ဒီမဲ့ အာဒ uh, ီဒီမရှိတဲ့မွန်ပြည်သူတွေကြတော့ဒါကျိုးဆိုရဲလက်ခံတယ်ဘယ်လိုဆက်လုပ်ပြိဖို့ဘယ်လိုတောင်းဆိုရတာဖြစ်ပြီးတောင်းဆိုတာဟိုရှိတယ်။မွန်ပြည်တဲ့ပါတီတပ်ဖွဲ့ဝင်တွေခင်လဲ့နေတဲ့ကြီးရတချို့ဟာကရင်မျိုးသားစီယုံ KNU နဲ့ပူးတွဲအုပ်ချုပ်တဲ့ကြီးရတွေလည်းပါဝင်နေပြီးအခုနှစ်ဆံပိုင်းလုံကလည်းကော့ကရဲညွန့်နယ်အတွင်းရှိမျိုးကြီးရတချို့မှာ KNU ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတို့တိုက်ပွဲပြင်းထန်ခဲ့သေးပါတယ် ပြပွဲเจ้าမွန်ကြီးရအတွင်းမှာရှိတဲ့ဒေသခံများနဲ့ချီနေရဆုံကောက်ထပ်ပြေးတင်းဆောင်ခဲ့ရတာတွေရှိပြီးလက်낵ကြီးပြခတ်မှုတွေကြောင်းနေရင်ပြီးလောင်ပြက်စီးမှုတွေလည်းဖြစ်ပေါ်ခဲ့တာပါစစ်ကောင်စီခွင့်ပြုချက်နဲ့မူပတိပါတီတပ်ဖွဲ့ဝင်တွေလုံခြုံရေးရခင်းလက်လှှာမှုတွေမှာတော်လိုင်းအင်အားစုတွေနဲ့ထိတ်တိုင်မထွေဘူဆွေးနွေးညှိနှိုင်းမှုတွေလှုပ်ဆောင်ခဲ့တာတွေရှိနိုင်တယ်လို့မူပတိပါတီနဲ့ဒိဆက်သူတွေကပြောဆိုကြပါရတယ် မူပိတက်ဖွဲ့ဝင်ရေဟာပြီးခဲ့တဲ့ဇူလိုင်ထူတရာဘက်ကစာပြီးမူတော်မြို့နယ်တံမြူရဲနယ်ရည်မြူနယ်တို့မှရှိတဲ့မွန်ကျွရတချို့အပါဝင်မူတော်တံမြူရဲကလမားတချောက်မှာစစ်ယူနီဖောင်းဝတ်ဆောင်အပြည့်နဲ့လုံခြုံရေးကင်းလှည့်တာတွေစတင်လုတ်ဆောင်ခဲ့တာပါ။တံလွင်တိုင်းအနေနဲ့မူအမျိုးသားလုံမြောက်ရေးတပ်မတော်ကတပ်ဖွဲ့ဝင်တွေလုံခြုံရေးကင်းလှည့်တာနဲ့ပတ်သက်ပြီးမူပိတက်ပါတီရဲ့ပြည်တွင်းရေးတာဝန်ခံနိုင်ပညာလေးကိုတယ်လီဖုန်းနဲ့၃ကြိမ်ထပ်မံပြီးခေါ်ဆိုခဲ့ပေမဲ့အဆက်အသွယ်မရရှိခဲ့ပါဘူး။ ရသွေးမှုတွေနဲ့ဆက်ဆက်တဲ့စီးပွားရေးလုပ်ငန်းတွေမှာ KNU ကခေါင်းဆောင်တွေပအဝင်ပတ်သက်မှုရှိနေတယ်ဆိုရဲပြောဆိုဆွေးမှုတွေကိုစုံစမ်းစစ်ဆေးဖို့လွတ်လပ်မလိုက်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ကိုဖွဲ့စည်းထားပေးမယ်။အခုချိန်ထိအပိသက်ကောက်ချက်ချနိုင်တဲ့အခြေအနေမျိုးကိုမရောက်ရှိသေးဘူးလို့ KNU ကပြောဆိုလိုက်ပါတယ်။အသေးစိတ်ကိုတော့တည်င်းတဲ့မီဒီယာကွန်ရဲ့တည်င်းဌာနကကုစောပွဲရတင်ဆက်ပေးထားပါတယ်ရှင်။ ကေအမ်ယူဒါစီအိုကေအန်ယူဂထဘဒို software 2win ကဩဂုလ၁၀ရနေ့ကပြုလုပ်တဲ့တည်ဆောက်ရှင်လင်းပွဲမှာပြောဆိုလိုက်တာဖြစ်ပါတယ်ကျွန်တော်တို့ကေအန်ယူရဲ့ဒုဥက္ကထကကွေးထနာတောင်ကလေးဖြစ်တဲ့သူ software နဲ့ဥဆောင်ပြုတော့ခေအမ်ကကုဇလေပြီးတော့တသည့်ကျွမ်းကျင်တဲ့ပညာရှင်တွေပြောလိုက်တဲ့အဖို့နော်အဖွဲ့ဝင်တွေပါလာဖို့အတွက်ကျွန်တော်ဖွင့်ရှိခဲ့ပါတယ်ကျွန်တော်တို့ဒီလိုဆောင်ရွက်တဲ့နေရာမှာအခုကသူနာပြုတင်ပြသလိုပဲအချိန်ကာလကလည်း နေတဲ့တူတောင်းတဲ့အချိန်မှာဒီအဖွဲစည်းကိုဖွဲ့စည်းပြီးတော့အဖွဲစည်းကနေစတဲ့ဆောင်ရွက်မှုတွေလုပ်နေပါပြီ။ဆိုတော့တဘောကကျွန်တော်တို့နောက်ဆုံးကောက်ဖြတ်ချနိုင်တဲ့အသည့်အရှင်းအသည့်တော့ကျွန်တော်မရရှိသူပဲလို့ပြောလို့ရပါတယ်။ KNU ရဲ့စုံလန်းစစ်စေးရေးအဖွဲ့မှအဖွဲဝင်၁၀ယောက်ပါဝင်ပြီး KNU ဒုဂုတာအပြင်ခိုင်ခွန်နှခုကကိုစလေတယောက်စီနဲ့တက်သည့်ပညာရှင်တွေပါဝင်တယ်လို့ KNU ကဆိုပါတယ်။ KNU အထွေထွေအတွင်းမှုပြုဆိုတာတို့ငူက ဆိုတော့စစ်ဆေးရေးအဖွဲ့ကလှုပ်ဆောင်ရမယ်လုပ်ငန်းစဉ်နဲ့ပတ်သက်ပြီးအခုလိုပြောပါဗျာဒီအဖွဲ့ရဲ့တာဝန်တွေကတော့ဒီ KNU ကောင်းဆောင်တွေကဒူချိတ်လုပ်ငန်းလုပ်ကြနေတဲ့တရုတ်မျိုးစ်စီမံကိန်းနဲ့ပတ်သက်ခြင်းရှိမရှိစုံစမ်းကြဖို့ဖြစ်တယ်နောက်ပြီးတော့ဒီကောင်းဆောင်တွေကနေပြီးတော့ KNU ရဲ့ရှင်းရှင်းစကန်နေချို့ပေါမှုရှိမရှိဆိုတာကိုစစ်ဆေးဖို့ဖြစ်တယ်တွင်းရှိတဲ့အချက်တွေကိုဘ ਹੁ အပြင်း ကော်မတီကိုအစည်းအဝေးကိုပြန်လည်တည်ပြဆင်ခြင်ရမှာဖြစ်တဲ့ချိန်မြင့်ရှိကန်ချိုးပေါတာတွေ့ရမယ်ဆိုရင်သက်ဆိုင်ရာတွေ့ရှိချက်အမျိုးအစားပုံမှန်မူတည်ပြီးတော့ချိန်ညူရဲ့ဖွဲ့စည်းပုံချိန်ခံဥပဒေဒီဥပဒေများရဲ့အကြံတော်ချိန်ညူရဲ့တရားရင်းဆိုင်ရာလုပ်ငန်းစဉ်များအဖြစ်တော်လကောဂျေယူဘဟုအများရန်ကော်မတီအထုံးဖြတ်ချက်များနဲ့တော်လကောအေးယူစောင်းရွက်သွားရမှာဖြစ်ပါတယ်ကင်းပြင်းနယ်မြောက်တီမြို့နယ်မော်ထွတ်တလေးဒေသမှာရှိတဲ့ ကိုရတရုတ်မြစ်တည်စီမံကိန်းကိစ္စနဲ့ KK ဖဲလို့လူတီများတဲ့တရုတ်ယာဆွေကမ်းတွေပအဝင်ပက်သက်နေတဲ့လောင်းကစားရုံတွေမှာ KNU ထိပ်ပိုင်းခေါင်းဆောင်တို့ချို့ကစီးပွားရေးအရပအဝင်ပက်သက်နေတယ်ဆိုပြီးအခုနှစ်အစောပိုင်းကဆွတ်ဆွဲပြောဆိုမှုတွေဟာကြဲကြဲလန်လန်ထွက်ပေါ်လာခဲ့ပါတယ်။ဒါအပြင်ပြည်ခဲ့တဲ့ APILA နောက်ဆုံးဘက်က KNU ထိပ်ပိုင်းခေါင်းဆောင်တို့ချို့ပအဝင်လက်မဲ့ရေးထုတ်ထားတဲ့မော်တော်တလေးတရုတ်မြစ်တည်စီမံကိန်းနဲ့ပတ်သက်တဲ့စာရုပ်တစ်ခုဟာလည်း လူမှုကွန်ရက်စာမျက်နှာမှာပြန့်နှံ့လာခဲ့ပါတယ်။အဲ့ဒီစာချုပ်တွေပေါ်ထွက်လာခဲ့ပြီးတဲ့နောက် KNU တပ်မတော်ငါနဲ့ကင်းအရေးဖက်အဖွဲ့စည်းတွေကကျောမျိုးတစ်စစ်မှန်ခြင်းနဲ့တရုတ်ยาဆွေဂိုင်းတွေဆက်ဆက်ပတ်သက်နေတဲ့လောင်ကစားရုံတွေမှာပုံဝင်ပတ်သက်နေတဲ့ KNU ဂေါန်ဆောင်တွေကိုစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်ပေးဖို့ KNU ဘိုကိုဆပတ်တောင်းဆိုခဲ့ပြီးတဲ့နောက်ပိုင်းမှာအခုလို့စုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်လာခဲ့တာဖြစ်ပါပါတယ်။ ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။